မင်္ဂလာပါအခုပို့ချမှာကတော့စတုထနဲ့ဒသနိကဗေဒအထူးပြုကျောင်းသားကျောင်းသူများအတွက်ပြဋ္ဌာန်းထားတဲ့ Phil-4108 Problems of Philosophy 2 သင်ရိုးထဲမှာ Chapter-3 The Problems of Human Nature ဆိုတဲ့သင်ခန်းစာပဲဖြစ်တယ်ဒီသင်ခန်းစာရဲ့အပိုင်း1 Part 1ကိုရှင်းပြမှာဖြစ်ပါတယ်ဒီသင်ခန်းစာသင်ကြားခြင်းမှာရွေချက်နှစ်ခုရှိတယ်ရွေချက်1 to study the different views of human nature လူသဘောဝနဲ့ပတ်သက်တဲ့ကွဲပြားခြားနားတဲ့အမြင်အမျိုးမျိုးကိုလေ့လာသိရှိစေရန်ဖြစ်ပြီးရွေချက်2ကတော့ to solve the problems of human nature လူသဘောဝနဲ့ပတ်သက်တဲ့ပြဿနာများကိုဖြေရှင်းရန်ဖြစ်တယ် The problems of human nature can be studied by using some selections of Western and Eastern philosophers. ပထမဆုံးအနေနဲ့လူသဘာဝနဲ့ပတ်သက်တဲ့ပြဿနာတွေကိုအနောက်တိုင်းအရှေ့တိုင်းအမြင်အချို့မှာရွေးထုတ်တင်ပြထားပါတယ်။ The proper interpretation of man can solve the problem of human nature and problem of human life and social affairs. လူသဘောသဘာဝတွေကိုနားလည်ခြင်းအပြင်လူဘဝနဲ့လူမှုရေးဆိုင်ရာပြဿနာများကိုဖြေရှင်းနိုင်ရန်ဖြစ်ပါတယ်။ So, this study of the problem is very important in both Western and Eastern philosophies. ဒါကြောင့်လူသဘောသဘာဝနဲ့ပတ်သက်တဲ့ပြဿနာများကိုလေ့လာခြင်းဟာအနောက်တိုင်းနဲ့အရှေ့တိုင်းအတွေးအခေါ်တွေမှာအလွန်ပဲအရေးကြီးလာပါတယ်။ Some Western views on human nature လူသဘောသဘာဝနဲ့ပတ်သက်ပြီးတော့အနောက်တိုင်းအမြင်ချို့ကိုလေ့လာကြည့်ရအောင် According to Harold H. Titus, there are three main views of human nature. Harold H. Titus ရဲ့အမြင်အရလူသဘောသဘာဝကိုရှုမြင်တဲ့နေရာမှာအဓိကအားဖြင့်အမြင်၃ရပ်ရှိပါတယ်။ They are as follows. Human nature is essentially evil. Human nature is good. Human nature has great potentialities or capacities for good and evil. Titus ရှုမြင်ထားတဲ့အဓိကအမြင်၃ရပ်ရှိပါတယ်။အဲ့ဒါတွေကတော့လူသဘောဝသည်မူလကပင်မကောင်းပါဆိုးပါတယ်။မကောင်းမှုမှာမှု့လျော်တတ်တယ်ဆိုတဲ့အမြင်ဟာပထမဆုံးအမြင်ဖြစ်တယ်။ဒုတိယမြောက်အမြင်ကတော့လူသဘောဝဆိုတာကောင်းမှုကိုမြတ်လို့တယ်ပင်ကိုယ်အားဖြင့်ကောင်းကြပါတယ်ဆိုတဲ့အချက်ပဲဖြစ်တယ်။နောက်ဆုံးအချက်ကတော့လူသဘာဝသည်ကောင်းမှုပြုရန်အတွက်တော်၎င်းမကောင်းမှုပြုရန်အတွက်တော်၎င်းများစွာသောအလားအလာများလူတွေမှာပါရှိပြီးဖြစ်တယ်လို့ရှုမြင်ကြတာပဲဖြစ်တယ်။ Human nature is essentially evil. လူသဘာဝသည်ပင်ကိုယ်အားဖြင့်မကောင်းပါဆိုးပါတယ်ဆိုတဲ့အချက်ကိုရှင်းပြမှာဖြစ်တယ်။ This view is firstly accepted by the Christian theology, especially set forth by Augustine. မကောင်းမှုတွင်မှု့လျော်တတ်တယ်ဆိုတဲ့အချက်နဲ့ပတ်သက်ပြီး Augustine ကချမှတ်ခဲ့တဲ့ Christian theology ကပထမဆုံးလက်ခံခဲ့တယ်။ Augustine emphasized the inability of sinful man to do any good through his own efforts. လူသဘာဝသည်မကောင်းမှုပြုတတ်တယ်ဆိုတဲ့သဘောကို Augustine ကဥစွာရှုမြင်ခဲ့ပြီးတဲ့နောက်မှာမကောင်းမှုပြုတတ်သောပုဂ္ဂိုလ်များဟာကောင်းမှုပြုရန်လည်းမစွမ်းနိုင်ကြောင်းကိုလည်းအလေးထားတင်ပြခဲ့တယ်။ Every individual is born in a state of sin and is bad. လူပုဂ္ဂိုလ်တဦးချင်းစီဟာမွေးဖွားစဉ်ကတည်းကပဲအပြစ်ရှိသောမကောင်းမှုပြုတတ်သောဖြည့်ဆည်းတတ်သောအခြေအနေအကျင့်စရိုက်များတခါတည်းပါလာပြီးဖြစ်တယ်လို့လက်ခံခဲ့ပါတယ်။ Man's nature is corrupt and evil since it is tainted at the source. လူသဘာဝဟာမူလဗီဇအရာကိုကအမဲဆက်ဆွန့်ထွင်းခဲ့တာအတွက်အကျင့်ပြက်မကောင်းမှုတွေဆိုတာဖြစ်နေတတ်ပါတယ်။ This view is also reaffirmed by Luther and Calvin during the Protestant Reformation. ဒီအမြင်ကို Protestant ပြုပြင်ပြောင်းလဲရေးကာလအတွင်းမှာ Luther နဲ့ Calvin တို့ကပြန်လည်လက်ခံလာခဲ့ပါတယ်။ However, the Church has always claimed that man is capable of redemption and certain means of salvation are available. ဒါပေမဲ့ခရစ်ယာန်ကျောင်းတော်မှာတော့လူသားဆိုတာပြန်လည်ပေးဆက်ခြင်းအဖက်ဆယ်ခြင်းလွတ်မြောက်ခြင်းဆိုင်ရာတိကျသောနည်းလမ်းများကိုအသုံးပြုနိုင်စွမ်းရှိကြတယ်လို့အခိုင်အမာဖွင့်ဆိုခဲ့ပါတယ်။
Secondly, the classical economists also popularized this view of bad nature. ဒုတိယတစ်ချက်အနေနဲ့ရှေးဆန်သောစီးပွားရေးပညာရှင်များကလည်းလူတို့ရဲ့မကောင်းမှုမှာမှွေလျော်တတ်တဲ့သဘောဝတွေကိုပုံမလူသိများထင်ရှားလာအောင်လုပ်ခဲ့ပါတယ်။ According to them, under economic incentives, man acts only in accord with his individual interests. စီးပွားရေးပညာရှင်များအတွက်ကတော့စီးပွားရေးမလုံးများစီးပွားရေးဆွဲဆောင်မှုများကိုလူတစ်ယောက်ချင်းစီရဲ့စိတ်ပါဝင်စားမှုများအရသာလူတွေကပြုမှုဆောင်ရွက်ကြတယ်လို့လက်ခံထားပါတယ်။ The economics man is essentially selfish. Social and economic conditions are the result of the working and changeable laws of economic life. တကယ်တမ်းကတော့စီးပွားရေးသမားတွေဆိုတာတကူကောင်းသမားတွေပဲဖြစ်တယ်။လူမှုရေးနဲ့စီးပွားရေးအခြေအနေများဟာစီးပွားရေးရဲ့ပြောင်းလဲလို့မရတဲ့ဥပဒေသားတွေကိုအသုံးပြုနေရတဲ့အတွက်ပေါ်ထွက်လာတဲ့ရလဒ်တွေပဲဖြစ်တယ်။ The economic laws include the law of supply and demand and the other laws of wages, the relation between food and population. စီးပွားရေးဥပဒေသားများထဲမှာရောင်းလိုအားနဲ့ဝယ်လိုအားဆိုင်ရာဥပဒေလုပ်အားခများနဲ့ဆိုင်တဲ့တင်းကျပ်တဲ့ဥပဒေအစားအစာနဲ့လူဦးရေတို့ကြားမှာရှိနေတဲ့ဆက်နွယ်နေမှုဆိုတဲ့အချက်တွေလည်းပါဝင်ပါတယ်။ Economists was sometimes called as the dismal science and natural laws are responsible for many human woes. စီးပွားရေးဆိုတာတစ်ခါတည်းရမှာလူတွေကိုစိတ်ပျက်စေတဲ့စိတ်တက်ကြစေတဲ့ပညာရပ်တစ်ခုဖြစ်ပြီးသဘာဝနိယာမဥပဒေသားများကတော့လူတို့ရဲ့ပူဆွေးသောကဒုက္ခဒုက္ခများကိုတာဝန်ယူဖြေရှင်းပေးကြရပါတယ်။ Thirdly, this view can be seen in the ideas of 19th century biological science. တတိယအချက်အနေနဲ့ကတော့ဒီအမြင်ကို19ရာစုရဲ့ဇီဝဗေဒဆိုင်ရာသိပ္ပံပညာရပ်ရဲ့အတွေ့အခေါ်များထဲမှာတွေ့နိုင်ပါတယ်။ They emphasize the significance of man's biological heritage. သိပ္ပံပညာရှင်များဟာလူသားတို့ရဲ့ဇီဝဗေဒဆိုင်ရာမျိုးဆက်လိုက်မှုများရဲ့ထူးခြားထင်ရှားမှုတွေအပေါ်မှာအလေးထားအာရုံစိုက်ခဲ့ပါတယ်။ Man can be expected to exhibit all the animal tendency, so civilization can be covered by a bestial nature. These are the significant views on man's nature as being bad. လူသားတွေဟာတိရစ္ဆာန်ဆန်တဲ့ဇယိုက်လက္ခဏာတွေရှိနိုင်တယ်။ဒါကြောင့်လူမှုတိုးတက်မှုတွေဟာတိရစ္ဆာန်နဲ့တူတဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုဖုံးလွှမ်းသွားနိုင်ပါတယ်။အခုပြောပြခဲ့တာတွေကတော့လူသဘာဝသည်အနှစ်သာရအပြင်မကောင်းဘူးဆိုပါတယ်။မကောင်းမှုမှာမှွေလျော်တတ်တယ်ဆိုတဲ့သဘာဝနဲ့ပတ်သက်တဲ့ထင်ရှားတဲ့အမြင်တွေပဲဖြစ်တယ်။ Human nature is God. Another view holds that human nature is God. This view illustrates that man is a part of nature. ဒုတိယအမြင်ဖြစ်တဲ့လူသဘာဝဟာကောင်းမှုကိုမြတ်နိုးတယ်ပင်ကိုယ်အားဖြင့်ကောင်းတယ်ဆိုတဲ့အချက်ကိုဆက်လက်ပြောပြမှာဖြစ်တယ်လူဆိုတာသဘောတရားကြီးရဲ့အစိတ်အပိုင်းတစ်ခုပဲဖြစ်တယ် Since nature is God, man also is God. Rousseau is the classical exponent of this view. သဘောတရားကြီးဟာကောင်းမွန်တဲ့အတွက်လူတဲ့သဘောတဘာဝတွေဟာလည်းကောင်းမွန်ပါတယ်ဒီလိုအမြင်ကို Rousseau ကရှေးဦးစွာရှင်းလင်းဖော်ပြခဲ့တဲ့သူဖြစ်တယ် According to Rousseau, man is good until advancing civilization brought corruption and vice. Let man return to nature and all will be well. ဒါအပြင်အနောက်တိုင်းတွေးခေါ်တယောက်ဖြစ်တဲ့ Rousseau ရဲ့အလိုအရလူယဉ်ကျေးမှုတိုးတက်မှုဆိုတာဟာဖြည့်ဆည်းမှုမကောင်းမှုတို့ဥတီရောက်ရှိမှုမရှိသေးသမျှကာလပတ်လုံးလူသဘာဝဟာကောင်းပါတယ်လို့ခံယူထားပါတယ်လူသားတွေဟာသဘာဝအတိုင်းသာပြန်နေထိုင်ကြမယ်ဆိုရင်အားလုံးဟာပုံမူကောင်းမွန်လာကြမှာဖြစ်တယ် Children also should be permitted to grow up in a state of simplicity. Their native tendencies should not be corrupted. ကလေးငယ်များဟာလည်းရိုးရှင်းတဲ့ဘဝအခြေအနေတစ်ခုထဲမှာရှင်သန်ကြီးပြင်းလာဖို့ခွင့်ပြုသင့်ပါတယ်။သူတို့ရဲ့ဗီဇဖြစ်တတ်မှုသဘောများဟာအကျင့်ပြက်ခြားစားမှုဆိုတဲ့မကောင်းမှုတွေဖုံးလွှမ်းမနေသင့်ပါဘူး။ The evolutionary theory also accepts the view that human nature is God. The great philosopher Herbert Spencer holds that the course of evolution is a change for the better. စင်ကဲဖြစ်စဉ် theory တွေအရလူဆိုတာသ
သဘာဝအရာကောင်းတယ်ကောင်းခြင်းကိုလိုလားတယ်လို့လည်းအဲ့ဒီအမြင်ကိုလက်ခံထားပါတယ် Great philosopher တယောက်ဖြစ်တဲ့ Herbert Spencer ကတော့စင်ကဲဖြစ်စဉ်တစ်လျှောက်လုံးဟာပုံမတာလွန်ကောင်းမွန်တဲ့ပြောင်းလဲခြင်းတွေသာဖြစ်တယ်လို့လက်ခံထားခဲ့ပါတယ် The chief duty of man is to stand aside, to keep hands off the cosmic process, and to trust to evolution to bring changes in the human organisms. လူတွေရဲ့အဓိကတာဝန်ကတော့ဘေးမှာရပ်တည်ပေးနေဖို့နဲ့စัจ java လာဆိုင်ရာစင်ကဲဖြစ်စဉ်တွေမှာမပါဝင်ဖို့လူသားတို့ရဲ့ဇီဝခံမဖြစ်စဉ်တွေမှာပြောင်းလဲခြင်းတွေကိုသယ်ဆောင်လာမယ်ဖြစ်ပေါ်လာမယ်လို့ယုံကြည်နေဖို့ပဲဖြစ်တယ် The natural laws without man's aid will gradually bring about a harmonious adjustment of man's nature to the environment in which he lives. လူသားတွေရဲ့အကူအညီမပါဘဲနဲ့လေသဘောနိယာမဥပဒေများဟာတဖြည်းဖြည်းလူသားတို့ရဲ့သဘောတဘာဝကို၎င်းတို့မိတင်းနေထိုင်နေတဲ့သဘောတရားနဲ့တဟဇာတာဖြစ်သွားစေလိမ့်မယ် Moreover, the anthropologist M.F. Ashley Morty claims that the forces of man nature are more important than destructive forces. ဒါအပြင်မနုဿပညာရှင်တဦးဖြစ်တဲ့ Morty ကလည်းသူသဘောတဘာဝအင်အားတွေဟာအဖြစ်အင်အားစုများတဲ့ပုံမှုအရေးပါတယ်လို့ဆိုခဲ့ပါတယ် Man is born with an innate need of love, respond to love, to be good and cooperative. လူဆိုတာမွေးဖွားလာစဉ်ကတည်းကပဲပင်ကိုယ်ဗီဇအပြင်သူတစ်ပါးအပေါ်မှာမေတ္တာထားတတ်မှုမေတ္တာထားမှုကိုသိရှိတုံ့ပြန်မှုကောင်းမှုပြုတတ်မှုပူပေါင်းဆောင်ရွက်တတ်မှုစတဲ့သဘောတွေပါရှိတယ်လို့တွေးခေါ်တင်ပြခဲ့ပါတယ် The principle of cooperation is the most important factor in the survival of animal groups and human beings. ပူပေါင်းဆောင်ရွက်မှုဆိုတာတက်ရှိတတ္တဝါများနဲ့လူသားတို့ရဲ့ရှင်သန်မှုအတွက်အရေးကြီးဆုံးသောအချင်းရာတွေပဲဖြစ်တယ် Life is a struggle and competition is the law of life. This view seems to justify an attitude of every man for himself. Competition between men of the same community and war between nations. Without love, it is only possible to exist, but not possible to live. ဘဝဆိုတာစ조사ရုန်းကန်လှုပ်ရှားနေရတဲ့သဘောရှိပြီးပြိုင်ဆိုင်စ조사နေရမှုဆိုတာကလည်းဘဝရဲ့ဥပဒေသားတစ်ရပ်ပဲဖြစ်တယ်။ဤအယူဆကိုလူသားတို့အနေဖြင့်မိမိတို့ရဲ့ကံကြမ္မာကိုမိမိတို့ကိုယ်တိုင်ဖန်တီးပုံဖော်အဆုံးဖြတ်ပေးရမယ်စိတ်နေသဘောထားမျိုးပွားများနိုင်ဖို့အတွက်တင့်တော်တဲ့အယူအဆပဲဖြစ်တယ်။ဒါပေမဲ့မေတ္တာတရားမရှိဘဲလူသားတို့အနေဖြင့်ကမ္ဘာလောကကြီးမှာတည်ရှိယုံမျှ exist တာဖြစ်နေနိုင်တော့လေအများနဲ့ပူပေါင်းဆောင်ရွက်ကူးလူဆက်ဆံမှုပြုပြီးအေးချမ်းစွာအတူရှင်တွဲနေထိုင်ရန် live ဆိုတာတော့မဖြစ်နိုင်ပါဘူးလို့ဆိုလိုချင်တာဖြစ်ပါတယ် Human nature has great potentialities or capacities for good and evil. လူရဲ့ပင်ကိုယ်တဘာဝမှာကောင်းခြင်းဆိုးခြင်းဆိုင်ရာစွမ်းရည်တွေကောင်းခြင်းဆိုးခြင်းဆိုင်ရာဖြစ်တဲ့ရာကြီးအလားအလာများစွာရှိနေတဲ့အကြောင်းဆက်လက်ပြောပြမှာဖြစ်ပါတယ် This view holds that man is born neither good nor evil, but man has great possibilities both for good and evil. လူသည်လူကောင်းအဖြစ်တော်၎င်းလူဆိုးအဖြစ်တော်၎င်းမွေးဖွားလာခြင်းမဟုတ်ပါဘူးလူဤပင်ကိုယ်တဘာဝမှာကောင်းနိုင်ဆိုးနိုင်တဲ့သဘောလည်းပါရှိလာသလိုမကောင်းနိုင်မဆိုးနိုင်တဲ့သဘောလည်းပါရှိလာတယ်လို့ရှုမြင်မှုရှိပါတယ် Man's original nature includes many unorganized responses which through maturation and learning take on a more definite social pattern. ဒါကြောင့်လူသည်ပတ်ဝန်းကျင်နဲ့ထိတွေ့ဆက်ဆံတဲ့နေရာမှာစီလျော်မှုရှိတဲ့စနစ်ကျသောတုံ့ပြန်မှုမျိုးမရှိရမှာစနစ်ကျသောတိကျသောလူအဖွဲ့အစည်းပုံစံများကိုလေ့လာသိရှိသင်ယူနေခြင်းအပြင်ရင့်ကျက်တည်ငြိမ်မှုတွေရှိလာနိုင်ပါတယ် Man has a flexible nature of his inherited tendency. The characteristics of man is learning capacity. ဒါအပြင်လူသည်သူ့တွင်ပါရှိလာတဲ့ကောင်းမှုမကောင်းမှုအလားအလာများနဲ့ပတ်သက်၍ပြုပြင်ပြောင်းလဲလွယ်တဲ့သဘောတဘာဝတွေလည်းရှိလာနိုင်ပါတယ်လူတဘာဝကိုသုံးသပ်တဲ့နေရာမှာလူရဲ့စိတ်လက္ခဏာဟာသင်ယူနိုင်စွမ်းရှိတာတွေ့ရမှာဖြစ်တယ်
The human nature is the total situation in which he grows up. The later life of a man is the result of the total influences to which he has been exposed. လူသဘောဝဆိုတာသူကျင်လည်ကြီးပြင်းခဲ့ရတဲ့အခြေအနေအလုံးကိုလူသဘောဝအဖြစ်ထည့်သွင်းစဉ်းစားမှာဖြစ်တယ်။မွေးဖွားကြီးပြင်းခဲ့ရတဲ့အခြေအနေတွေအပြင်လူသားတို့ရဲ့တွေ့ကြုံခဲ့ရတဲ့ဘဝအတွေ့အကြုံများရဲ့လွှမ်းမိုးမှုရဲ့ရလဒ်ကိုလည်းလူတို့ရဲ့ကောင်းမှုမကောင်းမှုဇဲလက္ခဏာတွေကိုပြုပြင်ပြောင်းလဲစေနိုင်တဲ့အကြောင်းအရာတွေဖြစ်ထည့်သွင်းစဉ်းစားဖို့လိုအပ်ပါတယ်။ With regard to the good nature of man, Reinhold Niebuhr claims that man is a curious blend of evil and God, of nature and spirit. လူတွေရဲ့ကောင်းတဲ့သဘောဝနဲ့ပတ်သက်ပြီး Reinhold Niebuhr ကဆိုခဲ့တာကတော့လူသည်ကောင်းခြင်းမကောင်းခြင်းသဘောတရားနဲ့ဉာဏ်ဝိညာဉ်တို့ရဲ့အပေါင်းအစုတစ်ခုဖြစ်တယ်။ The various scientific studies of human nature are rooted in presuppositions, either idealistic or naturalistic. This view fails to realize the full dimension of man's nature. လူသဘောတဘာဝနဲ့ပတ်သက်တဲ့သိပ္ပံနည်းကျလေ့လာမှုများဟာရုပ်သဘာဝအရာဖြစ်စေစိတ်ဝိညာဉ်အရာဖြစ်စေကြိုတင်တွေးတင်ယူဆချက်များပေါ်မှာသာအခြေစိုက်ပါတယ်။ဒီအမြင်များဟာလူသဘာဝရဲ့အတိုင်းအတာကိုအပြည့်အဝနားလည်သဘောပေါက်ဖို့တော့မစွမ်းဆောင်နိုင်ကြပါဘူး။ The idealistic point of view interprets man too exclusively from the standpoint of rational faculties. The naturalistic view interprets man too completely within nature. ဝိညာဏအမြင်ရှုထောင့်အရကြည့်ရင်တော့လူသည်ဆင်ခြင်တုံတရားရှိတဲ့အထူးပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်။သဘောအမြင်ရှုထောင့်ကကြည့်ရင်တော့လူသည်သဘောဝအတွင်းမှာသာရှိတဲ့သူတစ်ယောက်ဖြစ်တယ်။ In fact, man can be understood only as a curious compound of nature and spirit which all human behavior manifests. အမှန်တကယ်စစ်စစ်ကတော့လူသည်သဘောဝနှင့်စိတ်ပိုင်းဆိုင်ရာတို့ပေါင်းစည်းထားသည့်စူးစမ်းလိုတဲ့လူဖြစ်တယ်။ထိုသဘောတရားကိုလူလက္ခဏာရပ်အသီးသီးမှာတွေ့မြင်နိုင်ပါတယ်။ According to Reinhold Niebuhr, the essential nature of man is embedded in the natural order, but on the other hand, his essential nature also includes the freedom of his spirit. Reinhold Niebuhr အလို့ရာလူရဲ့အနှစ်သာရဆိုတာသဘောတရားဖြစ်စဉ်အတွင်းမှာကိန်းအောင်လျက်ရှိနေပါတယ်။ဒါပေမဲ့တစ်ဖက်မှာကတော့လူရဲ့ပင်ကိုယ်သဘောဝမှာလူစိတ်ရဲ့လွတ်လပ်ခြင်းသဘောတွေလည်းပါဝင်နေပါတယ်။ So, human nature has great potentialities for good and for evil. ဒါကြောင့်လူသဘောဝသည်ကောင်းခြင်းမကောင်းခြင်းဖြစ်နိုင်ခြင်းများအများအပြားပါဝင်လျက်ရှိတယ်။ This view is accepted by most sociologists, psychologists, biologists, educators, and many religious leaders. ဒီအမြင်ကိုလူမှုရေးပညာရှင်များစိတ်ပညာရှင်များဇီဝဗေဒပညာရှင်များဘာသာရေးခေါင်းဆောင်များပညာရေးဆိုင်ရာပညာရှင်များအားလုံးကလက်ခံခဲ့ကြပါတယ်။အခုပို့ချခဲ့တာတွေကတော့ Phil-4108 Problems of Philosophy 2 သင်ရိုးထဲမှာ Chapter-3 ဖြစ်တဲ့ The Problems of Human Nature သင်ခန်းစာအပိုင်း1 Some Western View on Human Nature ဆိုတဲ့အကြောင်းအရာတွေပဲဖြစ်တယ်။ကျောင်းသားကျောင်းသူများအနေနဲ့ပို့ချခဲ့တာတွေကိုတည်တည်ချာချာလေ့လာကြပါလို့မှာကြားလိုပါတယ်။